ဗင်နီဇွဲလားနိုင်ငံမှာပြီးခဲ့တဲ့လကပြုလုပ်ခဲ့တယ်။အငင်းပွားပွဲရွေးကောက်ပွဲအပြီးမှာသမ္မတမာဒူရိုကအာနာဆန္ဒတည်မြဲစေဖို့အတွက်စစ်တပ်ခေါင်းဆောင်တွေအပေါ်မှီကိုနေကြောင်းအတိုက်ခံကောင်းဆောင်မာရီယာကော်ရီနာမာချာဒိုကပြောကြားခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။ရွေးကောက်ပွဲအာနာပိုင်းအဖွဲ့ဖြစ်တဲ့ CNE ကဇူလိုင်28ရက်ကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာမာဒူရိုထပ်မံအနိုင်ရရှိကြောင်းကြေညာခဲ့ပါတယ်။ဒါပေမဲ့အတိုက်ခံတွေကတော့အဲ့ဒီရွေးကောက်ပွဲမှာသူတို့ရဲ့ကိုယ်စားလှယ်လောင်းဖြစ်တဲ့အမန်ဒိုဂွန်ဆာလက်အနိုင်ရရှိခဲ့ကြောင်းပြောကြားခဲ့တယ်လို့ CNE ကမာဒူရိုရဲ့တစ္ဆာခံအဖွဲ့ဖြစ်ကြောင်းသတင်းကတတ်ခဲ့ပါတယ်။ရွေးကောက်ပွဲအာဏာပိုင်အဖွဲ့ကမဲရီသွတ်မှုအသေးစိတ်ကိုထုတ်ပြန်ခဲ့ခြင်းမရှိဘဲသူတို့ရဲ့ဝက်ဘ်ဆိုက်ကိုလည်းဇော်လိုင်း29ရက်နေ့ကလေးကပိတ်ချခဲ့ပါတယ်။အတိုက်ခံတွေကတော့မဲရီသွတ်မှုကိုအွန်လိုင်းပေါ်တင်ခဲ့ပြီးဂွန်ဆာလက်ကမာဒူရိုထက်မဲနှစ်ခန့်ပိုမိုရရှိကြောင်းပြသခဲ့ပါတယ်။ဩဂုတ်23ရက်ကကိုလံဘီယာအီကွေဒေါ်နဲ့ပီရူးနိုင်ငံတွေကမီဒီယာတွေနဲ့အွန်လိုင်းမှာတက်ဆင့်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအတိုက်အခံကောင်းဆောင်မာချာဒိုကရွေးကောက်ပွဲရလဒ်ကိုလေးစားမှုရှိဖို့မာဒူရိုကိုဖိအားပေးရန်အတွက်ဩဂုတ်16ရက်နေ့မှာဆန္ဒပြမှုများပြုလုပ်ဖို့ပြည်တွင်းပြည်ပရှိဗန်နီဇွဲလားနိုင်ငံသားများကိုတိုက်တွန်းခဲ့ပါတယ်။မာချာဒိုကမာဒူရိုကထိပ်တီးစစ်ကောင်းဆောင်တွေရဲ့အကာအကွယ်ယူဖို့ရွေးချယ်ခဲ့ပါတယ်။သူတတ်နိုင်တာအဲ့ဒါပဲရှိပါတယ်လို့ပြောကြားခဲ့ပါတယ်။ဗန်နီဇွဲလားစစ်တပ်က2013ခုနှစ်ကလေးကအာဏာရလာခဲ့တယ်။မာဒူရိုကိုကာလကြာရှည်ထောက်ခံပေးခဲ့ပြီးရွေးကောက်ပွဲစတင်ချိန်ကလေးကစစ်ကောင်းဆောင်များကအစိုးရနဲ့သဘောထားကွဲလဲတဲ့အရေးလက္ခဏာများကိုပြသခဲ့ခြင်းမရှိပါဘူး။မာချာဒိုကမာဒူရိုကိုထောက်ခံခြင်းမပြုဘဲစစ်တပ်ကိုစာရေးသားပေးပို့ခဲ့ပြီးနောက်လူမှုစုဘူးအုံကြွမှုဖြစ်စေရန်ရဲတပ်ဖွဲ့နဲ့စစ်တပ်ကိုတွေးထိုးနှုံဆော်မှုနဲ့ပြည်မှုဆိုင်ရာစုံစမ်းစစ်ဆေးခံနေရပါတယ်။ရွေးကောက်ပွဲအပြီးဖြစ်ပွားခဲ့တဲ့ဆန္ဒပြမှုများအတွင်လုံခြုံရေးတပ်ဖွဲ့များကဆန္ဒပြသူများကိုအကြမ်းဖက်တဲ့ပြစ်မှုကျူးလွန်သူများအဖြစ်ပြောကြကအင်အားသုံးဖြိုခွင်းခဲ့ပါတယ်။အဲ့ဒါအပြင်လုံခြုံရေးတပ်ဖွဲ့ဝင်များကလူပေါင်း 2,400 ကျော်ကိုဖမ်းဆီးခဲ့တာကြောင့်လူလူကလမ်းတွေအပေါ်ထွက်ပြီးဆန္ဒပြဖို့ကြောက်ရွံ့ခဲ့တယ်လို့လူအခွင့်အရေးအဖွဲ့များကပြောကြခဲ့ပါတယ်။မာဒူရိုဟာသူ့ရဲ့ရွေးချယ်မှုတွေကိုမှားယွင်းစွာလေးလာချိန်ဆခဲ့ပါတယ်။အာလာလွဲပြောင်းရေးရဲ့သဘောတရားတွေကိုလက်ခံဖို့အကောင်းဆုံးဒီနန်းကတော့သူ့ကိုဖိအားပေးဖို့လိုပါတယ်။အဲ့ဒါမှသူနားလဲလာမှာပါလို့မာချာဒိုကပြောကြားခဲ့ပါတယ်။